ဖုန်းတစ်လုံးကိုဈေးကြီးပေးဝယ်ပြီးတော့မှ Facebook နဲ့ Mobile Legends ပဲတုံးနေဆိုရင်တော့ဒါမတန်ဘူးလို့ပြောရမယ်။တကယ်တော့ဖုန်းဆိုတာကကိုယ်အသုံးချရမယ့်စက်ပစ္စည်းတစ်ခုပဲ။ကျွန်တော်တို့ဒါနေ့စဉ်ဘဝမှာအများကြီးအထောက်အပံ့ပြုပေးမယ့် Application တွေရှိရဲ။ရုံဝတ်လုပ်တယ်၊ကြောင်ဝတ်လုပ်တယ်၊အိမ်ဝတ်လုပ်တယ်ဒီအလုပ်တွေကိုကူညီပေးမယ်ပို့ပြီးတော့မြန်မြန်ဆန်ဆန်ပြီးအောင်လို့ကူညီပေးမယ့် Application တွေကိုမိတ်ဆက်ပေးခြင်းနဲ့ရည်ရွယ်ချက်နဲ့ကျွန်တော်တို့တွေကဒေါင်းကြီးတုံးကြီးဆိုတဲ့ CU လေးကိုစလိုက်တာပါ။ကျွန်တော်တို့တွေအပတ်တိုင်းအပတ်တိုင်းမှာ application နှစ်ခုနဲ့မိတ်ဆက်သွားမှာဖြစ်ပါတယ်ပထမဆုံးရွေးထားတဲ့ application ကတော့ကိုလောက်ကမဲ့အလုပ်တွေကိုချရေးထားပြီးတော့လောက်ကမဲ့အချိန်ရောက်လို့ရှိရင်တတိပေးမဲ့ application ဒီ application က Google Tags လို့ခေါ်တယ်ကျွန်တော်တို့တွေဖုန်းတိုင်းမှာဒါအလကားသုံးလို့ရတယ်ဒီ application ကိုဘယ်လိုသုံးရမလဲဆိုတော့ကြည့်ကြည့်ရအောင်ကျွန်တော်တို့တွေ application နဲ့ကိုစဝင်လိုက်ပြီဆိုလို့ရှိရင်ညဘက်အောက်တောင်မှာအပေါင်းပုံလေးရှိရင်ဒါလေးကိုနှိပ်လိုက်မယ်ဒီမှာကိုလောက်ကမဲ့အလုပ်ကိုချမှတ်ထားလို့ရတယ်။ဥပမာအနေနဲ့ကျွန်တော်အခုဒါဈေးဝယ်ရန်ဆိုပြီးတော့မှတ်ကြည့်မယ်ပေါ့နော်။ဈေးဝယ်ရန်လို့ကျွန်တော်မှတ်လိုက်ပြီ။သူ့အောက်မှာနာရီပုံလေးရှိရယ်။အဲ့ဒါလေးကိုနှိပ်လိုက်မယ်။ Okay ဆိုတော့ဒီမှာကျွန်တော်တို့10ရက်နေ့17ရက်နေ့ပေါ့နော်။ကိုလုံးမဲ့ရန်ဆိုရွေးလို့ရတယ်။ပြီးသွားပြီဆိုလို့ရှိရင်သူ့အောက်မှာနာရီပုံလေးထပ်ပါတယ်။ဒီနာရီပုံလေးကိုနှိပ်လိုက်ပြီဆိုလို့ရှိရင်ကိုအလုပ်လုပ်ချင်တဲ့နာရီပေါ့။အခုဆိုရင်ကျွန်တော်ဒီမှာ2နာရီ3နာရီရွေးလို့ရတယ်။အဲ့ဒီနာရီကိုကျွန်တော်တို့ Okay နှိပ်လိုက်မယ်။ပြီးသွားပြီဆိုလို့ရှိရင်အောက်မှာ Done ကိုပြန်နှိပ်လိုက်မယ်။ဒီတော့ကျွန်တော်တို့ဒါ save ပေါ့နော် save ကိုနှိပ်လိုက်မယ်ကျွန်တော်တို့ရွေးထားတဲ့ရက်စွဲကျွန်တော်တို့ရွေးထားတဲ့နာရီရောက်သွားပြီဆိုလို့ရှိရင်ဖုန်းမှာ notification လေးပေါ်လာမယ်ကျွန်တော်အခုဈေးဝယ်ရန်လို့မှတ်ထားရဆိုလို့ရှိရင်ဈေးဝယ်ရန်ဆိုပြီးပေါ်လာလိမ့်မယ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့အပေါင်းမုံလေးကိုထပ်နှိပ်လိုက်မယ်ထပါတော့နောက်ထပ်တစ်ခုကိုကျွန်တော်တို့ထပ်မှတ်မယ်ပေါ့ဒါ away shot ရန်လို့ကျွန်တော်တို့မှတ်လိုက်မယ်ပေါ့နော် away shot ရန်ကျွန်တော်တို့မနက်ဖြန်မှာ away shot မယ်17ရက်နေ့မှာ away shot မယ်အချိန်ကိုကျွန်တော်တို့ရွေးလိုက်မယ်ညနေဆောင်လေးမှာ away shot မယ် okay then save ကိုနှိပ်လိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့တွေဒါလောက်ကမဲ့စီရင်ပေါ်လာပြီအလုပ်လောက်ကမဲ့ကိုလောက်ကမဲ့အလုပ်ပြီးသွားပြီဆိုလို့ရှိရင်ဘေးမှာအဝိုင်းလေးရှိရယ်ဒါလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ကိုအလုပ်ပြီးသွားပြီပျောက်သွားတယ်ဆိုတော့ဒါကကျွန်တော်တို့ဒါ application ဘယ်လိုသုံးရမလဲဆိုတာပြတာပေါ့နော် DM ကိုကျွန်တော်တို့တွေကိုဘယ်အလုပ်မဆိုပေါ့နော်ကြောင်းအလုပ်အိမ်အလုပ်ဘာမဆိုမှတ်လို့ရရင်ကျွန်တော်ကတော့ဒါကိုအများအားဖြင့်တင်းတင်းလာနေလို့နေမျိုးမှာကိုတပတ်စာလောက်ကမဲ့အလုပ်တွေကိုချမှတ်ထားလိုက်တယ်ဒါဆိုလို့ရှိရင်ကိုမေ့သွားလို့မလုပ်ဖြစ်တော့ဘူးဆိုတာမျိုးမရှိတော့ဘူးကိုမေ့သွားအောင်တော့မှလောက်ကမဲ့အချိန်ရောက်လို့ရှိရင်သူက notification လေးပေါ်လာပြီးတော့တတိပေးမှာဆိုတော့ဒါဘယ်လို့မှမမေ့တော့ဘူးဒီ app က Android ကို iOS ကိုကျွန်တော်တို့ computer မှာသုံးလို့ရတယ် Android တို့ iOS တို့မှာဆိုလို့ရှိရင်တော့ application ကို download ရမယ် computer မှာဆိုလို့ရှိရင်တော့ website ကနေဝင်ပြီး download ရမယ်ဒီနေ့အတွက်တော့ဒီလောက်ပါပဲကျွန်တော်တို့နောက်နေ့ video တွေမှာနောက်ထပ် application တွေနဲ့ပြန်တွေ့ကြပါပေါ့ကျေးဇူးတင်ပါတယ်ခင်ဗျာ